Mingla Nyaja Majin, Nidido, Mulivatane, Salavira, Nujama Uzitanama, Natana Saleguni, Nuimala, Satiani, Nya Kunanai, Chato Piane, Mulivatta Timia, Udia Mashi, Tikininiani, Shanai Quay, Che, Dai Troya Shikere, Amyazo Pujamyama, Nidiroma, those are Nidigari says yes, Kuza Digari Fahrenheit, Shango Muma, those are Lidigari says yes, Kuza Donigari Fahrenheit, Mandalay Muma, those are Nidigari says yes, ကိုးဆယ်ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ့ရှောင်းနိုင်ခွဲချိန်မိုးလေဝသကြိုးမှာဖယ်ရရှိတဲ့ပုံအရကပယ်လီပင်လယ်ပြင်မြောက်ပိုင်းမှာတိမ်နေငယ်ဖြစ်ထွန်းနေပြီးကပယ်လီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အသင့်တင်မှာဒေသထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အရှေ့ပိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်အသင့
တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းရင်းရှင်ဟာတောင်နောက်တောင်ဘက်သို့ဆက်လက်ရွေ့လျားပြီးနောက်ဆက်ရှင်နိုင်ရဲ့တွင်ဗီယက်နမ်နိုင်ငံအလယ်ပိုင်းကမ်းခြေသို့ရောက်ရှိနိုင်ကတဖြည်းဖြည်းအာရုံသွားမယ်လို့ခန့်မှန်းရပါတယ်။အခုမြေတွင်နေရတဲ့ဒေတာကြီးကတော့ဖိလစ်ပိုင်နိုင်ငံကိုဖြတ်ကျော်လျက်ရှိတဲ့တိုင်ဖွန်းမုန်တိုင်းတိုးရဲကြီးကြောင့်ပဲဖြစ
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ကြောင်းအရာဘင်္ဂလားပင်လယ်အနောက်တောင်ပိုင်းမှာလေပြင်းနဲ့ရေဝန်တစ်ခုဖြစ်ပေါ်နေပါတယ်။ကပလီပင်လယ်ပြင်မြောက်ပိုင်းမှာတိန်နဲ့ငယ်ဖြစ်နေပြီးကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အရူမှာတိန်သင်းတင်းမှတည်ထွက်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနဲ့ငယ်မှာလိုင်းသင်းတင်းရှိပါမယ်။လိုင်းမြင်မှာမြန်မာကရိုရန်ရှောင်းနဲ့ကဲလ
ကျေးဇူးတင်ပါတယ်။ဒီနေ့ကျွန်တော်တို့ကမြန်မာပြည်ကိုပြောမယ်ဆိုရင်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 ကျွန်တ
တင်ဖြစ်တွင်ပါမယ်အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်ဆီယပ်85ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်ဆီယပ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတင်းသေးတင်းဖြစ်တွင်ပါမယ်အနည်းဆုံးပူချိန်မှာ27ဒီဂရီဆယ်ဆီယပ်90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်ဆီယပ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီတဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလဲတင်းသေးတင်းဖြစ်တွင်ပါမယ်အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်ဆီယပ်85ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်ဆီယပ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညပူချိန်များအနည်းငယ်ညွန့်နေနိုင်ပါတယ်။လေဖျားနဲ့ရဝန်းအခြေအနေဒီကနေ့မြန်မာစံတော်ချိန်စက္ကန့်30နာရီအချိန်တိုင်းထွာချက်များအရာပင်ကလားပင်လဲအနောက်တောင်ပိုင်းတွင်လေဖျားနှင့်ရေဝုန်တစ်ခုဖြစ်ပေါ်နေပါသည်အဆိုပါလေဖျားနှင့်ရေဝုန်ဟာအနောက်ရွံ့ရွံ့သို့ဖြင်းညင်းစွာရွေ့လျားနိုင်ပြီးနောက်နှစ်ရက်အတွင်းအိန္ဒိယနိုင်ငံတမိနာဒူကမ်းခြေသီရိလင်္ကာနိုင်ငံကမ်းခြေတို့သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါသည်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်